အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ကွန်ပျူတာထဲမှာရှိတဲ့ကိုတိဆောက်ထားတဲ့ file folder လေးတွေကိုကျွန်တော်တို့ icon ပုံစံလေးတွေပြောင်းလို့ရတယ်ပေါ့နော်ဥပမာကျွန်တော်တို့ကွန်ပျူတာနဲ့ပတ်သက်တဲ့ကိုကဗီဒီယိုလေးတွေ download လုပ်ထားတယ်အဲ့ folder လေးကိုကျွန်တော်တို့ကဒီ ရိုးတန်းတန်းဒီလိုမျိုး folder ပုံကြီးမထားခြင်းဘူးကွန်ပျူတာပုံလေးထားခြင်းတယ်ဆိုလို့ရှိရင်တော့အခုပြပြတဲ့နည်းလမ်းလေးအတိုင်းလုပ်ထားလို့ရပါတယ်โอเคအဲ့တော့ကျွန်တော်တို့စပြီးတော့ပြောင်းပြမယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီ desktop ပေါ်မှာရှိတဲ့ဒီ file folder တွေကိုပြောင်းမယ်ဆိုလဲရတယ်အဲ့တော့အခုနမူနာအနေနဲ့ပေါ့နော်ကျွန်တော်ဒီမှာ drive D တွေကိုဝင်လိုက်မယ်ဝင်လိုက်တဲ့အခါမှာဒီလိုမျိုးလေးတွေပေါ့နော်ကျွန်တော် icon လေးတွေကိုပြောင်းလို့ရတယ်ဒါဒီ folder မှာပဲပြောင်းလို့ရပါလိမ့်မယ်အဲ့တော့အရင်ဆုံးကျွန်တော်တို့ folder တစ်ခုဆောက်လိုက်ပေါ့နော်နေရာလွတ်မှာ right click new folder အဲ့တော့ကိုဆောက်ထားပြီးသားမှာလည်းတွားပြီးလုပ်လို့ရပါတယ်ဆိုတော့အဲ့ folder ကို right click ထောက်ပြီးတော့အောက်ဆုံးက property ကိုတွားလိုက်ပါပြီးတော့ပေါ်လာတဲ့ tab ရဲ့ဒီဘက်မှာ customize ဆိုတဲ့ဟာရှိပါတယ် customize ထဲကိုသွား chain icon ဆိုတဲ့ဟာလေးကိုနှိပ်ပါနှိပ်ပြီးသွားလို့ရှိရင်ဒီမှာပုံလေးတွေအများကြီးပဲရှိပါတယ်ကိုသုံးညင်တဲ့ပုံလေးတွေကိုထောက်ပြီးတော့ကျွန်တော်တို့ okay နှိပ်ပေးရုံပါပဲအဲ့တော့ကျွန်တော်ဒီမှာတော့computer ဒီ monitor ပုံလေးယူလိုက်မယ်ပြီးသွားရင်ဘာလုပ်မလဲ okay နှိပ်လိုက်ပါတယ်ဒါဆိုရင်ဒီပုံလေးပြောင်းသွားတယ်ပေါ့နော်တခုတော့ရှိတယ်ဒီလိုမျိုးကိုကထားတဲ့အခြေအနေမျိုးမှာတချို့ကျတော့ဒါကို software လို့ထင်သွားတာမျိုးရှိတယ်တချို့ကျတော့ဖြတ်ပလိုက်မိတာမျိုးတော့ရှိတတ်တယ်ပေါ့နော်အဲ့တော့ကိုတယောက်တည်းသုံးတဲ့ computer ဆိုရင်တော့ဒီလိုလေးထားတာကပို့ပြီးတော့အဆင်ပြေလိမ့်မယ်ဘာလို့ဆိုဒီပုံလေးတွေကမှားပြီးဖြတ်နိုင်တဲ့အနေအထားရှိတယ်ပေါ့နော်ကျွန်တော်ဆိုရင်လည်းခဏမှားပြီးဖြတ်မိတတ်တယ်ဆိုတော့ပုံလေးပြောင်းထားတော့ folder မဟုတ်ဘူးဆိုပြီးတော့လေအဲ့လိုမျိုးဖြစ်တတ်တာမဟုတ်လို့ပါအဲ့တော့ပုံမှန်တိုင်း folder ပြန်ထားမယ်ဆိုလို့ရှိရင်လည်းရတယ် right click ထောက် property သွားတယ် customize ထဲမှာကျွန်တော်တို့ဘာလုပ်မလဲ restore default ဆိုပြီးတော့sorry ကျွန်တော်ဒီမှာ chain icon ကိုသွားပြီးတော့မှ restore default ဆိုတဲ့ဟာကိုနှိပ်ပါ okay နှိပ်ပါဒါဆိုရင်တော့ပုံမှန်မူလ folder တိုင်းလေးပြန်ရပါလိမ့်မယ်အဆင်ပြေလောက်မယ်လို့ထင်ပါတယ်နော် okay အဲ့တော့ဒီဗီဒီယိုလေးကအကျိုးရှိလောက်မယ်လို့ထင်ပါတယ်ကျွန်တော် YouTube channel လေးကို subscribe မလုပ်အောင်လုပ်ပေးတော့ပါအောင်ကျွန်တော်နောက်ရက်ဒီမှာနောက်ဗီဒီယိုတွေနဲ့အတူပြန်လည်ဆုံတွေ့ကြပါမယ်ကျမ်းမာရေးကြိုးဆိုင်ပါနော်